အားလုံးဝင်မင်္ဂလာပါဗျာသူကျောင်းချန်နယ်မှာကျွန်တော်တွင်ဆက်ပေးမယ့်အကြောင်းအရာလေးရတော့ADN စတဲ့နဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အချက်လေးဆယ်ချက်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအခုကမှ ADN စတဲ့ရေ ADN စနစ်တွေနဲ့ပတ်သက်ပြီးတော့တိထားတဲ့အချက်လက်တွေအများကြီးရှိပါတယ်အဲ့ဒီအချက်လက်တွေအများကြီးတွေကနေမှာ ADN နဲ့ပတ်သက်ပြီးတော့လူတွေမသိသေးတဲ့စိတ်ဝင်စားစရာ၁၀ချက်ကိုရွေးချယ်ပြီးတော့တင်ပြပေးလိုက်မှာဖြစ်ပါတယ်နံပါတ်၁ကမ္ဘာပထမဆုံး ADN ဆက်ကိုထောင်900 69ခုနှစ်ကအင်္ဂလန်နိုင်ငံလန်ဒန်မြို့တော်ရဲ့မြောက်ဘက်မှာရှိနေတဲ့ အန်ဖီမာရှိတဲ့ဘရစ်ကလေးပန်ခွဲမှာစတင်တည်ဆောက်ပြီးတော့တဆင်ခဲ့တာဖြစ်ပါတယ်။နံပါတ်၂ကမ္ဘာမှာဒုတိယမြောက်ADNဆက်ကိုတော့ဆွီဒင်နိုင်ငံမှာတဆင်ခဲ့တာဖြစ်ပါတယ်။ဘရစ်ကလေးADNဆက်တဆင်ပြီးတဲ့နောက်မှာရက်အနည်းငယ်ကြာမှာတဆင်ခဲ့တာပါ။ဟောဒီစားဟာတကမ္ဘာလုံးအတိုင်းအတာနဲ့အောင်မြင်မှုရရှိခဲ့တဲ့ဆက်တလုံးပဲဖြစ်ပါတယ်။ နံပါတ်၃ ADN ဆက်ကိုအသုံးပြုရတဲ့အခါမှာမိမိရဲ့အကောင့်ထဲဝင်ရောက်ဖို့အတွက်အသုံးပြုရတဲ့ပင်ကုတ်နံပါတ်၄လုံးရဲ့နောက်ကွယ်ဟာစိတ်ဝင်စားစရာဇာတ်လမ်းတစ်ပုဒ်ရှိပါတယ်။ ADN ဆက်ကိုတည်ထွင်ခဲ့တဲ့ဂျွန်စပီးဘာရွန်ဟာမူလနဲ့ကနန်းချောက်လုံးအသုံးပြုခဲ့တာပါ။ဒါပေမဲ့သူရဲ့ဇနီးဖြစ်သူခရိုလင်းဟာအကြံတောင်းတဲ့အခါမှာတော့သူမှာကနန်း၄လုံးပဲမှတ်မိခဲ့ပါတယ်။
Chang and Dorom Yamamaro, Longjo Yego, Bobido, a tapi, a panimaro, Goku, Cholo, a don't do near say Babe. Number Lee Adrian Sakani, without a cube, Tolu Yamelo, Taino, Missy, Mada Valime. She very Tolu Pide, Patamozo, Adrian Sako, Abu Tanbinka, Emery Bellis, Hotima Tashi Tower. Akujimaro. About Taiji Tongtaima, Shui ADM Sapa, Nasejo, Tasentage Bibabi. Number Nga Jibom Yoni, the Julian and ADM Set, Shi Desura, Shomadla, ADN, Kralama, Hadilo Floating ADN, Kowalu Yare Set, Degeshi Bari, State Pant or India Panhasui, Krilly Shipping. Inland Navigation Corporation, Pinesign, the Ferry Leader Simple Ma, Idian Saku, doesn't target up your body. Number 4. The Pay, Dr. Nida Masui, Muitoa, a Miazo Yap your body. Number con. Idian said long a yeezo yat hua. Paswago, long long jonjo, tashibu webjibare. Dajo, Brazil Nangamasui, long jonji, bu comuda, biometric idiom serigo, adong junibare. Biometric idiom seriasui, paswo yateame asa, nello, damamoy, labui. Sare canabu sevent goku, adong bibido, a cauteo, miyawara, jibare. Nimelo. Scan, the more level scan, diluri papiro madale, nimi tolure nguida, devo, to yulu yarabe, shibare. Number 6. Tabam yason idiom circle, comedy generous buffs called Buff China Broader Mashire, Pakistan Muda, Ban, Nishina Ban, or Pakistan Ga, doesn't target up shibare, bile yenabie, atama, bibon, don, totone, konabi mimare. A little new machine raja, Gaba and Yinso, ADN Sir Apche Greenis, Madama, Sanjay Tengebare. Number Go Gaba TJs or ADN Sagara, Anaki, Anatika Daima, Shibare, Anatika Diet, URSA, Santa Maps, Matro, Stashima, ADN Sat Nalonga Shibare, Delonga,
packet အတွက်အသုံးပြုထားပြီးတော့ not long က ADR အဖြစ်အသုံးပြုတာပါနံပါတ်10 ADR စနေဟာဆိုရင် 1980 ပြည့်နှစ်ဝန်းကျင်နောက်ကတည်းကခေတ်စားလာခဲ့တာဖြစ်ပါတယ်လက်ရှိကမ္ဘာပေါ်မှာ Antarctica တိုက်က ADR 11လုံးအပောင်းဝင် ADR စပောင်း3တန်းချော့ကိုအသုံးပြုနေခဲ့ပါတယ်အခုကျွန်တော်တင်ဆက်ပြတဲ့အကြောင်းအရာလေးတွေကိုစေဝင်သားတဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ Twitter Channel မြန်မာ YouTube လေးကို Subscribe လုပ်ပြီးတော့အားပေးပါအောင်နောက်လာမဲ့ Video တွေကိုလည်းဆက်လက်ပြီးတော့အားပေးပါအောင်လို့ပြောကြရင်လည်းအားလုံးကျေးဇူးတင်ရှိပါခင်ဗျာ